ထွက်လာမှာဖြစ်တယ်အဲ့တော့ဒီမှာကတော့ဝင်တဲ့အားလုံးတို့အခြေအနေတစ်ခုအနေနဲ့ပဲတူတူတွက်သွားအောင်မယ်ပြီးတော့မှထူးခြားတာလေးတွေနဲ့ပြင်ရမယ့်အချက်ကလေးတွေကိုတက်ပြောပြပါမယ်အဲ့တော့ဒီမှာဆိုရင်ဒါဝင်ငွေခွန်ဆောင်ရမယ့်ဝင်ငွေထွက်လာပြီအဲ့ခါကျမှဝင်ငွေခွန်စတွက်တော့မှာဒီငွေတွေပေါ်မှာဝင်ငွေခွန်ဆောင်တော့မှာဖြစ်တယ်အဲ့တော့ဝင်ငွေခွန်ဆောင်တော့မယ်ဆိုတော့ဝင်ငွေခွန်ဒီဘယ်ကနေစလဲဆိုရင်ဒီ320ပေါ့နော်320ဆိုရင်အခွန်ဆောင်တာဘယ်လောက်ရာခိုင်နှုန်းနဲ့ဆောင်ရမှာလဲဆိုရင် 0% 20% sorry 0% 3ရာခိုင်နှုန်းနဲ့ဆောင်ရမှာဖြစ်တယ်အဲ့ဒါမလို့ up to 20 lakh အတွက်ကတစ်ခုနောက်တစ်ခုက20 lakh to 50ပေါ့320ကနေ350ကျဒီရာခိုင်နှုန်းတစ်ခုဒါဆိုရင်320ကနေ350ကျဆိုရင်330ပေါ့နော်ဒီဝင်ငွေခွန်နဲ့ပတ်သက်ပြီးတော့လည်းပဲဗီဒီယိုဖိုင်လေးတီးတန့်လေးပေါ့နော်ပြထားခဲ့တာရှိပါတယ်အဲ့တော့ up to 320ဆိုတော့320ရှိမှာပေါ့ up to 20 to 50ဆိုရင်330ရှိမှာပေါ့နော်အဲ့တော့ဒါတွေရှိမယ်အခါကျပါလဲဆိုတော့အဲ့မှာသူ့ရဲ့ percent နဲ့ဆောင်ရမယ့်ပမာဏနဲ့ကိုတက်တွက်အောင်မှာဆိုတော့ဒီမှာဂျားလေးထဲမှာဆဲလေးတွေ insert ပေါ့အဲ့တော့ဒီအပိုင်းတစ်ပိုင်းစီမှာဆဲ3ခွက်လိုမယ်လို့ပြောလို့ရတယ်အဲ့တော့ up to 20 lakh ဆိုရင် 0% ရှိမယ်0% ရှိမယ်တော့0လေးရိုက်လိုက်တာနဲ့% လေးကိုရွေးထားလို့ရှင်0ရိုက်လိုက်တာနဲ့% သူ့ဘာသူနောက်ကနေတက်ပြီးသွားတယ်အဲ့ဒါ3ညာလေးထည့်ရိုက်ရုံပဲ% သူ့ဘာသူ auto တက်ပြီးသွားမယ်အဲ့တော့ဒီဘက်ကယူရမှာအဲ့တော့ဒီမှာကျတော့ဘာနဲ့ထည့်မလဲဆိုတော့သူလည်း if function နဲ့ပြီးမှထည့်မယ်ပြီးတော့မှအဲ့ဒီက% ပြီးလို့ရှင်ဒီဘက်က amount ထည့်လဲရမယ်သူဆောင်ရမယ် text toတော့ဒီမှာ 0% အားလုံးကို12ကွက်စီပဲထားလိုက်ပဲပြီးတော့မှတခါတည်းဟိုဘက်ကျမှဝင်ငွေကုန်ကိုတီးသန့် formula နဲ့တွက်လိုက်လဲရတယ်ဒါတော့ကို idea လေးနဲ့ကိုထားလို့ရတယ်အဲ့တော့320နဲ့350ကြားကျတော့ဘယ်လောက်လဲဆိုလို့ရှိရင် 5% ဆောင်ရမှာဖြစ်တယ်ဒါကြောင့်မလို့ percent တက်နောက်ထပ် amount ပေါ့ amount ထွက်လာမယ် 5% ဆိုဒီသူ့ရဲ့ income to tax ထဲပေါ့ဝင်ငွေခွန်ဆောင်ရမယ့်ပမာဏတွေကနေသူဘယ်လောက်ကို9ရာခိုင်နှုန်းဆောင်ရမလဲဘယ်လောက်ကို 0% ဆောင်ရမလဲဒါတွေကိုတွက်မှာဖြစ်တယ်အဲ့တော့သတ်မှတ်ချက်တစ်ခုပေါ့မှာဆိုစောက up to 20 lakh ဆိုရင်320ဆောင်ရမယ်20 to 50ဆိုရင်330ကို 5% နဲ့ဆောင်ရမယ်နောက်တစ်ခုကကျတော့50 to 100 350ကနေပြီးတော့300အထိကတစ်ပိုင်းသူကကျတော့ဘယ်လောက်လဲဆိုတော့ 5% ပြီးတော့သူက 10% 10% ဆောင်ရမှာကဒါ90ကနေ300ဆိုတော့သူဘယ်လောက်ရှိမလဲဆိုရင်350ပေါ့350ကိုကျတော့ 10% ဆောင်ရမှာဖြစ်တယ်အဲ့တော့ဒီမှာ percent တွေကတော့တူတာဖြစ်တဲ့ကြောင့်မလို့အားလုံးကိုဆွဲချထားလိုက်မယ်ဒီဘက်ကတော့ဘာလေးလဲဆိုတော့သူဆောင်ရမယ့်ပမာဏလေးပေါ့ဘယ်ငွေကို 10% ဆောင်ရမလဲပေါ့နော်ဒါအမောင်လေးခွဲထုတ်မှာဖြစ်တယ်ပြီးရင်350ပြီးရှိသမျှဒါသူဝင်သည်ဖြစ်စေဝင်သည်ဖြစ်စေရှိတဲ့ဘောင်းတွေအကုန်လုံးထားလိုက်မယ်ပြီးရင်300နေပြီးတော့300အထိသူကကျတော့ဘယ်လောက်လဲဆိုရင်15ရာခိုင်နှုန်းအဲ့တော့သူ့ကိုလည်းအဲ့တိုင်းပဲ percent တက် amount တက်ဆိုတော့12ကွက်လို့မယ်ပြီးရင်300တူ300လည်းပဲ12ကွက်လို့မယ်အဲ့တော့သူတို့ march play လုပ်မယ် march and center လုပ်ပြီးတော့ဒီဘက်ကဒါ15ရာခိုင်နှုန်း15ရာခိုင်နှုန်းရှိမယ်ပြီးရင် percent လေးကိုရွေးပြီးတော့ဒါ15လေးနှစ်ခါလောက်ရိုက်ပြီးသွားရင်ဆွဲချပလိုက်300ကနေ300ဆိုရင် 20% 20ရာခိုင်နှုန်းသူ့လည်းရာခိုင်နှုန်းလေးရွေးထားပြီးရင်20လေးထည့်ရိုက်လိုက်တာနဲ့ရာခိုင်နှုန်းကပါပြီးသားပြီးရင်ဆွဲချလိုက်ပြီးတော့ဒီဘက်ဘေးကဘာဖြစ်မလဲ amount ဆိုတဲ့ဒါအကွက်တွေတွဲလို့မှာနောက်တစ်မျိုးကကြတော့ဘာလဲဆိုတော့ about 300 lakh ပေါ့နော်300နဲ့အထက်ဆိုရင်ကြိုက်တဲ့လောက်ဝင်300ရဲ့အထက်ဆို400ပဲဝင်500အဲ့လောက်ထိပဲရှိတယ်ဆိုရင်အဲ့ကျန်တဲ့300အထက်ဆိုရင်ဘယ်လောက်ဖြစ်မှာလဲဆိုတော့ဝင်ငွေခွန်ဒီ 25% ဖြစ်မှာဖြစ်တယ်ဒါကြောင့်မလို့သူ့အတွက်လည်းပဲ 25% နဲ့ amount နဲ့12ကွက်ပြင်လိုက်မယ်โอเคဒါဆိုရင်ဒါဝင်ငွေခွန်ဆောင်ရမယ့်ရာခိုင်နှုန်းတွေနဲ့သူ့ရဲ့ဒီကန့်သတ်ထားတဲ့ limit တွေအားလုံးကို10တွေပြင်ပေးပြီးသွားပြီပြင်သွားပြီးတော့ခါကျတော့အဲ့ခါကျတော့မှဒီဘက်ကဘာတွေတွက်မလဲဆိုတော့ amount ဆိုတဲ့နေရာမှာဘလောက်ကို 10% ဆောင်ရမလဲဘယ်ပမာဏကို 5% ဆောင်ရမလဲဆိုတာတွေထည့်သွင်းတွက်ရတော့မှာဖြစ်တယ်အဲ့တမှာအမှထည့်သွင်းတွက်ဖို့အတွက်ဘာတွေကိုသုံးမလဲဆိုရင် if function တွေကိုသုံးပါမယ် if function ကိုသုံးပြီးတော့ဒီဝင်ငွေခွန်ဆောင်ရမယ့်ငွေပမာဏတွေကိုသွားမှာဖြစ်တယ်အဲ့ကနေပြီးတဲ့ခါကျတော့မှ amount to တက်ဝင်ငွေဆောင်ရမယ့်အခွန်ဆောင်ရမယ့်ငွေပေါ့အခွန်ဆောင်ရမယ့်ငွေထွက်လာပြီ
ပြောမှဆိုရင်အခွန်ပမာဏပေါ့မဆိုရင်ကိုကြီးဒီတစ်နှစ်စာအတွက်အခွန်ဘယ်လောက်ဆောင်ရမယ်ဆိုတော့ပမာဏထွက်လာမယ်ဒါကတော့တစ်နှစ်စာဆိုတော့ yearly လို့ထည့်ပို့ကောင်းတယ်ဒီမှာ border လေးတွေခတ်ထားလိုက်မယ်နည်းနည်းလေးဆဲတွေကလွတ်နေလို့ရှင်ကြည့်ရတာသိစမပြေတော့သူတခါတည်း border ခတ်ထားလိုက်မယ်ခတ်ထားပြီးသွားပြီဆိုလို့ရှင်ဘာလုပ်တော့မလဲဆိုတော့အဲ့မှာစပြီးတော့အသားရင်ကန်းတွေရှိရင်ထည့်လိုက်ပေါ့နော်ပြီးအမောင်းမှာထည့်တော့မယ်အမောင်းမှာဒီမှာသွားပြီး30ဆိုကိုယ့်ဘက်ကိုနှုတ်ပြီးတော့မထည့်တော့ဘူးလေ formula တစ်ခါတည်းရိုက်သွင်းထားလိုက်မယ်အဲ့တော့ဘာလို့သုံးမှာလဲ if function ကိုသုံးမယ်အဲ့တော့ညီမချင်း if ကွင်းစားအဲ့တော့ income to tax ဆိုတဲ့ cell လေးဒီ greater than 30ထက်များခဲ့ရင်ဒီပမာဏမှာသူဘယ်လောက်ယူရမှာလဲဆိုတော့30ကိုပဲယူမှာအဲ့ဆိုဒါက value if true ကဲလို့ value if false ဆိုရင်တကယ်30ထက်နည်းနေတော့အဲ့ဒီစောစောအိုက်ဆဲမှာသူရှိတယ်သူဝင်ငွေကိုပဲယူရုံပဲလေဒါကြောင့်မလို့ access ဆိုတာလို့ယူမယ်ပြီးရင် queen page အဲ့တော့ဒီမှာသူက30ထက်များတော့ဘာတွေကိုရွေးသွားလဲဆိုတော့30ပဲထည့်ပေးသွားတယ်အဲ့ဆိုကျန်တဲ့အကွက်တွေမှာလည်းအဲ့လိုပဲထည့်လိုက်ဒီမှာ30အားလုံး30ဆောင်းရမယ်လို့ရှိတယ်ပြီးရင်နောက်တစ်ခုက20နဲ့50ကြားဆိုရင်ဒါ30လေဒါကြောင့်မို့လို့ဒီဘက်က income to tax ဝင်ငွေစုစုပေါင်းနဲ့ကနေပထမဆောင်းထားတဲ့30ကိုနှုတ်လိုက်လို့မြန်30ထက်ပိုနေခဲ့တယ်ဆိုရင်ဒါဖြန့်နေတာပေါ့နော်ဝင်ငွေလိုဖြန့်တာ30ထက်ပိုရင်ဘာပဲယူမလဲ30ကိုပဲယူမယ်ဒါလို့အဲ့နှစ်ခုကိုနှုတ်လိုက်တဲ့တန်ဖိုးက30ထက်ငယ်ခဲ့ရင်じゃဘာလို့မလဲအဲ့နှုတ်ထားတဲ့တန်ဖိုးပဲယူရမှာပေါ့အဲ့တော့ assist minus ဘာဖြစ်မလဲ use it ဆိုရင် enter လေးခေါက်လိုက်ရပြီအဲ့တော့သူ့ငွေကြောပေါ်မှာလေးခံထားလိုက်မယ်ဟိုနောက်ထပ်တစ်ခုကကြတော့ဒီမှာဆိုသူ30မရှိတော့တဲ့လူကဘယ်လောက်ပဲကျန်တော့လဲ25သိန်းပဲယူလိုက်တာနော်အားတော့ခုကျ3ကွက်ဖြစ်သွားပြီ income to tax ထဲကနေ30ဆောင်းထားတာ30ဆောင်းထားတဲ့အကွက်ကိုနှုတ်လိုက်လို့များ greater than သူကြတော့50နဲ့100ကြားဆိုတော့350 greater than 350ချက်ပိုခဲ့မယ်ဆိုရင်350ကိုပဲယူမယ်သူက50ကိုပဲ10%ဆောင်းခွင့်ပေးတာဟုတ်အဲ့တော့တကယ်လို့နည်းခဲ့ရင်ကြပါဖြစ်မလဲအဲ့ဒီ cell တွေကိုပဲအဲ့နှုတ်ထားတဲ့တန်ဖိုးပဲယူမှာဆိုတော့အဲ့ဒါလေး copy paste ပဲယူလိုက်တော့ဆက်လက်မပေးတော့ပြီး enter ခေါက်ဒီမှာဆိုရင်ဥလာဆိုရင်သူ့မှာစောင့်စရာဝင်ငွေမရှိတော့0ပြတယ်ရှိသေးတဲ့လူကဒီမှာဝင်ငွေတွေပါလာတော့မယ်အဲ့တော့နောက်ထပ်300နဲ့200ကြားလဲအတူတူပဲအဲ့တော့သူကဘယ်နှကွက်ဖြစ်သွားပြီလဲဆိုတော့4ကွက်ဖြစ်သွားပြီဟို income to tax ထဲကနေဒီဘက်ကစောင့်ငယ်ပြီးသား3ကွက်ကိုနှုတ်မယ်သူကြတော့100နဲ့200ကြားဆိုတော့300ထက်ကြီးခဲ့ရင်300ကိုယူမယ်300တန်ငယ်ခဲ့ရင်အဲ့နှုတ်ထားတဲ့တန်ဖိုးကိုပဲယူမယ်နောက်ဆုံးကျန်တဲ့အောင်ပါဆိုရင်5သိန်းပဲကျန်ရင်သူ5သိန်းပဲယူလိုက်မှာပေါ့အဲ့လိုဒိတ်ပဲမျိုးပေါ့နော်နှုတ်ထားတဲ့တန်ဖိုးကိုပဲယူမယ်အဲ့တော့ win page enter အဲ့ဒါဆိုရင်တခြားလူတွေကိုလည်းပဲအဲ့လိုပဲတွက်လိုက်မယ်ဆိုရင်ဒါသူတို့ဝင်ငွေကိုဆောင်ရမယ့်ပမာဏတွေထွက်လာမှာဖြစ်တယ်ပြီးရင်နောက်ထပ်300နဲ့300ချာသူလည်းတူတူပဲညီမချင်းသူကြတော့5ကွက်ဖြစ်သွားမယ် income to tax ထဲကနေပြီးတော့30ဆောင်းထားခဲ့တဲ့ပမာဏကိုနှုတ်မယ်30ဆောင်းတဲ့ဟာကိုလည်းနှုတ်မယ်ပြီးရင်50ဆောင်းခဲ့တာကိုနှုတ်မယ်100ဆောင်းခဲ့တာကိုနှုတ်မယ်အဲ့ဒီနှုတ်လိုက်တဲ့တန်ဖိုးက300ထက်ဒီမှာ if ကလေးကျန်တော့ if ကလေးပြန်ရိုက်တဲ့ဝင်စား okay အဲ့ဒီနှုတ်ထားတဲ့တန်ဖိုးဒီဘာဖြစ်ခဲ့ရင်လဲ greater than 300ထက်များခဲ့ရင်300ပဲယူမယ် okay 300တကယ်လို့နည်းခဲ့ရင်じゃဘာယူမှာလဲနှုတ်ထားပြီးသားတန်ဖိုးပဲယူမှာပေါ့အမကိုယ်ထည့်သွင်းတာ300လား10သိန်းလားနည်းနည်းပြန်စစ်အောင်ပေါ့နော်တကယ်လို့မဟုတ်ရင်3ညတစ်လုံးကြံခဲ့ရင်လည်းဒုက္ခတွေရောက်ကုန်လိမ့်မယ်โอเคအဲ့တော့အဲ့ဒီဥစ္စာကိုပြီးရင်တကယ်လို့မများခင်နှုတ်ထားပြီးသားတန်ဖိုးပဲယူမယ်အဲ့တော့သူ့ကိုတော့ control C control B နဲ့ပဲဒီမှာထည့်လိုက်ပြီးရင် win page okay ကျန်တာတွေလည်းအဲ့လိုပဲဆွဲချလိုက်မယ်အဲ့တော့အဘက်300ကျတော့သူကရှင်းသွားပြီလို့ဟိုးရှိမှစောင်းခဲ့သမျှဖြန့်ခဲ့သမျှငွေတွေထဲကနေနောက်ထပ်ဘလောက်ပိုတဲ့ပတ်စံကိုပါလို့ရုံပဲလေ 25% စောင်းရုံပဲဆိုတော့သူ if function တွေပိုင်းမလို့တော့ဘူးအားလုံးကိုနှုတ်လိုက်ရုံပဲနောက်ဆုံးကျန်တဲ့ငွေဒီဘလောက်ကျန်တဲ့ပတ်စံကိုဘာလို့လိုက်ရုံမလဲဆိုတော့ 25% စောင်းရုံပဲအခုဒီမှာဆိုရင်ဘာဖြစ်နေလဲဆိုတော့ပါလာတာဘာကြောင့်ပါလာလဲဒီမှာတစ်ခွက်ကျန်ခဲ့တယ်နော်ကျန်ခဲ့တယ်ဆိုတော့ဒီမှာတကယ်ကဒါလေးလွှဲနေတဲ့တစ်ချက်ပြင်ကြည့်အောင်နော် value if true value if false ပြန်စစ်မယ်အဲကြောင့်ပုံသင်နည်းတွေကိုပြန်စစ်မယ်